တကယ်ကြောင်းလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ထောဘတ်ထမင်းရဲ့ကြက်သားမဆလာစီပြန်ဟင်းလေးကိုချက်မှာဖြစ်ပါတယ်ထောဘတ်ထမင်းချက်တဲ့အခါမှာတချို့တွေကဟင်းခတ်အမွေးချိုင်အများကြီးထည့်ရှိပါတယ်တချို့တွေကကြတော့လုံးဝမထည့်ပါဘူးဒါပေမဲ့ဟင်းခတ်အမွေးချိုင်အနည်းငယ်လေးထည့်မှလည်းဒီထောဘတ်ထမင်းကမှုမှုလေးနဲ့ပို့ပြီးတော့အစားကောင်းမယ်လို့ကျွန်တော်ထင်ပါတယ်ပထမဆုံးကြက်သားဟင်းစားချက်ဖို့ကြက်သားကိုအရင်ဆုံးနှက်ထားမှာဖြစ်ပါတယ်ပါဝင်ပစ္စည်းတွေကိုကျွန်တော်စာထဲမှာလည်းအသေးစိတ်ရေးပေးထားပါမယ်။ကြက်သားမုန့်တို့မဟုတ်အချိုမုန့်နောက်ပြီးတော့စနစ်မုန့်အနေငယ်စာအနေငယ်နောက်ပြီးတော့အသားမဆလာကိုစပွဲတင်စုံတစုံမှာမိမိကြိုက်တဲ့မဆလာထည့်လည်းရပါတယ်။နောက်ပြီးတော့ရင်ဒိန်ချုံကြတော့ကျွန်တော်ခွက်ရဲ့သုံးမုန့်တစ်ပုံလောက်ထည့်ပါမယ်။အားလုံးကိုတေချာလေးနေပြီးတော့ရင်ရေခဲသစ်တာတွေမှာတနာရင်ဒါမှမဟုတ်ရင်ညာလုံးပေါက်ထည့်ထားလို့ရပါတယ်။ကြကြလေးနှက်မာတဲ့ဒီအသားတွေကိုအရသာဝင်ပြီးတော့ပို့ပြီးတော့စားကောင်းမှာဖြစ်ပါတယ်ထောပတ်ထမင်းနဲ့မှာထည့်ချက်ဖို့အတွက်ကျွန်တော်ကတီဟိုစီးနဲ့ဒီစပြည့်တီချောက်ကိုစံချင်ခွက်တစ်ခွက်စီထည့်ပါတယ်ဘာကြောင့်လဲဆိုတော့စံကိုကျွန်တော်က၄ခွက်လောက်ထည့်မှာမလို့ပါဟင်းခတ်အမွေးချိုင်ဒီနဲ့ကတော့ကရဝေးရွယ်နောက်ပြီးတော့လေးညင်ပွင်ဖာလာစီးနဲ့တီချက်ဘုခောက်အနည်းငယ်လေးထည့်ပါတယ်အမွေးနဲ့တော့မကြိုက်တဲ့သူဆိုရင်တော့အားလုံးကိုရှော့ထည့်လို့ရပါတယ်ကျွန်တော်ကဂီထောဘက်ကိုတုံးပါတယ်ဂီကိုကျွန်တော်စပွဲတင်ဆုံး5ဆုံး6ဆုံးတော့ထည့်တယ်။နောက်ပြီးတော့ရင်ကြက်တွန်နေတလုံးလောက်ကိုပါပါလေးလေးလှီပေးထားပါတယ်။ကြက်သားမဆလာချက်ဖို့အတွက်ကျွန်တော်ကငရုတ်တီးချောက်ရဲ့ကရဝေးရွက်ရဲ့ဇီယာရဲ့လင်းညင်းပွေရဲ့တုံးပါတယ်။ဟင်းခတ်မွေးချိုင်နဲ့ကုမာမွေထားအောင်ဆိုရင်တော့မဆလာကိုတော့ပို့ပြီးတော့ထည့်လို့ရပါတယ်။စံဟိုးစံချိန်ခွက်၄ခွက်စာကိုကျွန်တော်ကရေးဆေးပြီးတော့ရေးစစ်ထားပေးပါတယ်။ကျွတ်နီစီတက်ဖို့အတွက်ကျွန်တော်ကရိုးရိုးစီကိုစပွဲတင်စုံ2ဆွန်းလောက်ထည့်ပြီးသွားရင်ဒီကျွတ်နီတွေနဲ့ထည့်ပြီးတော့စီတက်ပါတယ်ထောဘက်စီကိုထည့်ပြီးတော့ဘာကြောင့်မစီမတက်လဲဆိုတော့ကျွန်တော်တို့ထောဘက်စီကိုအကြိုက်အပူပေးလိုက်တဲ့ဆိုရင်ထောဘက်စီကအယောင်ပြောင်းသွားတတ်ပါတယ်ကျွတ်နီလေးနွမ်းပြီးတော့မှုလာပြီးဆိုမှဂီးကိုကျွန်တော်ထည့်မှာဖြစ်ပါတယ်ဂီးဆိုတာထောဘက်ကိုပို့ပြီးတော့တန့်စင်ထားတာဖြစ်တဲ့အတွက်ပို့ပြီးတော့လည်းမှုပါတယ်ဒီတွေရေပျော်သွားပြီဆိုရင်ခုနကဟင်းခတ်အမွေးချိုင်နေထဲပါမယ်ဟင်းခတ်အမွေးချိုင်တွေကိုစီတက်တဲ့အခါမှာထုံးစံအတိုင်းမျိုးတစ်တစ်လေးထားပြီးတော့ပဲစီတက်ပေးပါခမန်းကြီး1မိနစ်2မိနစ်လောက်အမွေးလိုက်တဲ့ဆိုရင်ပဲရပြီဖြစ်ပါတယ်ပြီးရင်စပစ်သီးနဲ့တီအိုစီတွေကိုအနည်းငယ်လေးမွေးတဲ့အထိချော်ပေးပါကျော်ပေးပြီးသွားရင်ရေဆေးပြီးတော့ရေစစ်ထားတဲ့စံတွေကိုထည့်ပါမယ်။ခမန်းကြီး3မိနစ်လောက်မှုပေးလိုက်ရင်ဆိုပြီးကျွန်တော်တို့ဒီထောဘတ်ထမင်းစချက်လို့ရပြီဖြစ်ပါတယ်။အနည်းငယ်ကျော်လာတဲ့စံတွေကိုထမင်းပေါင်းနဲ့ထည့်ပြီးတော့ချက်မှာဖြစ်ပါတယ်။ထည့်တဲ့အခါမှာဆိုရင်ကျွန်တော်တို့အရသာလဲထည့်ရမှာဖြစ်ပါတယ်။အရသာအတွက်စားကိုစပွဲတင်စုံ၃ဝက်လောက်ထည့်တယ်။တကြောက်ကြတော့စပွဲတင်စုံ၃ဆွန်းလောက်ကျွန်တော်ထည့်ပါတယ်။ဒါကတော့အချိုငံကိုမိမိစိတ်ကြိုက်ထည့်လို့ရပါတယ်။ကျွန်တော်ထည့်တဲ့ဒီအနှုံးဝါကြတော့အချိုငံပေါ့ပေါ့လေးပဲဖြစ်ပါတယ်။ပြီးသွားရင်ထမင်းချက်တဲ့အတိုင်းရေထည့်ပါမယ်။ကျွန်တော်ကစံချိန်ခွက်၄ခွက်ထည့်ထားတဲ့အတွက်ရေကိုစံချိန်ခွက်၆ခွက်ကြော်ကြော်လေးထည့်ပါတယ်။တော့ပတ်ထမင်းချက်နေတဲ့အချိန်မှာကြက်သားမဆလာအဆက်ကိုချက်မှာဖြစ်ပါတယ်။အနှစ်များများနဲ့ချက်မှဖြစ်တဲ့အတွက်ကြောင့်ကျွတ်တွန်ကြီးကို၅လုံးလောက်ထည့်တယ်ကျွတ်တွန်ပြူရဲ့ငရုတ်သီးစိမ့်ရဲ့လိုပါတယ်အားလုံးကိုကျွန်တော်ကကျိတ်ဆက်ထဲမှာညံ့နေအောင်ကျိတ်ထားပေးပါတယ်ဒီလိုထဲမှာစီကိုခွက်တစ်ဝက်လောက်ထည့်ပြီးတော့ကျွန်တော်ခုနကကျိတ်ထားတဲ့အားလုံးကိုစီတက်ပေးပါမယ်စီထည့်တာကျွန်တော်ဒီနေရာမှာအနည်းငယ်လေးများသွားပါတယ်ဒီထက်ကိုရှော့ထည့်ရင်တော့ပို့ပြီးတော့ကောင်းပါတယ်စီတက်တာမွေးလာပြီဆိုရင်စနစ်မုတ်အနေငယ်နဲ့ငရုတ်သီးမုတ်ကိုဒါတော့ကျွန်တော်ကစပွဲနေဆို2ဆွန်းစာလောက်ထည့်ပါတယ်စ
ီပြိုင်ရင်ချက်တဲ့အခါမှာထုံးစံတိုင်းစီတက်တာတော်တော်လေးမှုေးလာတဲ့ဒီစီတက်မှာဖြစ်ပါတယ်။စီချက်အထိတော့ကျွတ်သွားအောင်လို့စီတက်စရာမလိုပါဘူး။ဒါမှဒီဟင်းကပို့ပြီးတော့စားကောင်းပါပါ။တော်တော်လေးမှုေးလာပြီဆိုရင်ခုနကဟင်းခတ်မှုေးဆိုင်တွေထည့်မယ်။ဟင်းခတ်မှုေးဆိုင်ထည့်တဲ့အခါမှာဆိုရင်မီးရောင်းကိုပြန်ပြီးတော့လျှော့ထားပေးပါ။နှမနစ်၃မိနစ်လောက်ကြော်ပြီးသွားပြီဆိုရင်နှက်ထားတဲ့ကြက်သားတွေကိုထည့်မယ်ကြက်သားတွေကိုဒီစီပူပူထဲမှာကျွန်တော်နှမနစ်၃မိနစ်လောက်ထပ်ပြီးကြော်ပါတယ်ပြီးသွားမှစားလေးအနေနဲ့ထည့်တယ်ရင်နွေးတဲ့အဖုံးပိတ်ပြီးတော့မီးအလေလေးနဲ့ဆယ်နှင်းလောက်တည်ထားပေးပါတယ်ဆယ်နှင်းပြည့်သွားပြီဆိုရင်မီးအောင်မြင်လိုက်ပြီးတော့ဒီရေတွေခန်းတဲ့အထိချက်မယ်ရေခန်းစီပြန်လာပြီဆိုရင်တော့မဆလာတစ်စွန်းလောက်ကိုကျွန်တော်ကအပေါ်အရင်ဖြူလိုက်ပါတယ်မဆလာကတော့အသားမဆလာကိုသုံးတာတော့ပို့ပြီးတော့ကောက်ပါတယ်ဒါဆိုရင်အရသာရှိတဲ့ကြက်သားမဆလာဟင်းမျိုးကိုတုံးဆောင်လာပြီဖြစ်ပါတယ်။အကယ်၍ကိုကအချိုအရသာအနေငယ်ကြိုက်တယ်ဆိုရင်ကြက်တွန်ကြော်တွေကိုဒီကြက်သားမဆလာနောက်ဆုံးချက်ပြီးတဲ့အခါမှာအပွားအုပ်ချလိုက်ရင်လည်းပို့ပြီးတော့စားကောင်းပါတယ်။ကျွန်တော်ဗီဒီယိုမှာမရှင်းလင်းတာရှိရင်လည်း comment မှာဒါမှမဟုတ်ရင် Good4K1 Facebook page မှာ Messenger မှာမေးထားလို့ရပါတယ်။ကျွန်တော်မြင်တာနဲ့အသက်နိုင်ဆုံးအမြန်ဆုံးဖြေချပေးမှာဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့သင်ငယ်များလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။ဗီဒီယိုလေးကိုနှစ်သက်ရင်လည်း like and share လေးလုပ်ပြီးအားပေးသွားပါအောင်ခင်ဗျာ။ကျွန်တော်ဒီ YouTube channel လေးကို subscribe မလုပ်ပါသေးရင်လည်း subscribe လုပ်ပြီးတော့အားပေးနိုင်ပါရစေ။သင်ငယ်များလုံးကျမ်းမာပျော်ရွှင်ကြပါစေ။ Bye bye ။